အဲ့တော့ဒါပုံမှန်အီးမေးလ်ဗျူလေးပဲအဲ့တော့ဒါပုံမှန်အီးမေးလ်ဗျူလေးပဲဘာလဲဆိုလို့ရှိရင်ဒီမှာဘာလဲဆိုလို့ရှိရင် user ရဲ့အများကြီးသုံးဖို့အတွက်ဟောပြီးနော် user ရဲ့အများကြီးသုံးဖို့အတွက်ပုံနေကိုမတို့ရဲ့ hosting ပေါ်မှာ store လုပ်ထားမယ်ဟောပြီးနော် hosting ပေါ်မှာ store လုပ်ထားမယ်ဒီမှာမဟုတ်ဘူးဆိုလို့ရှိရင်အင်တာနက်ကပုံကိုမတို့ကသုံးချင်တယ်အဲ့လိုမျိုးသုံးချင်တယ်ဆိုလို့ရှိရင်မတ
I'll be likely to run a new activity tag. And the activity will climb. ဒီထဲမှာ right image view ထည့်တင်နေဆိုလို့ရှိရင်မတော့မလဲ ing ဟုတ်မလားမှာ image view ဟုတ်မလားပြီးရင်ကိုကြိုက်တဲ့ site web content လုပ်လို့ရရဲဟုတ်တယ်နော်တက်တက်လို့လုပ်လို့ရရဲ web content လုပ်လိုက်မယ်ပြီးရင်သူ့ထဲမှာထည့်မှာကိုအမတို့ကဘာနဲ့သုံးမှာလဲ src ဟုတ်မလား android src ခုနကဒီမှာတစ်ချက်တည်းတည်းလိုက်ခုနကသူပြတဲ့ထည့်မှာ app ထည့်ကပါလဲဆိုတော့ तू อ่ะ SRC ကွန်ပတ်နဲ့တုံးသွားတယ်ဟုတ်မလားဒါအရင် Android version တွေတုန်းကဟုတ်မလားအခုမှတော့ Android ကအဲဘယ်လိုပြောမလဲ Android Studio version ပွဲသွားလို့ဟုတ်မလားအဲ့တော့အခုကပါလဲဆိုလို့ရှိရင် app ထဲက app တောင်ဖြစ်တယ် SRC လို့ရိုက်လိုက် Android SRC အဲ့ထဲမှာမှတော့ပါလဲဆိုလို့ရှိရင် driver ထဲကတိုက်တဲ့ပုံထည့်လို့ရတယ်ဟုတ်မလားဒါမှပါလဲဆိုတော့ supernatural ဆိုလို့ရှိရင်ဒါ supernatural ပုံconstruct နေရဖြစ်နေရဒါဘာပြောင်းမရမလဲဆိုတော့ relative layer เนาะအဲ့တော့ဒီမှာပါတစ်ချက်ပြောင်းဝေးလိုက်မယ်ပြီးရင် relative layer တို့လားအမ super natural ဟုတ်ပြီအဲ့ဒီပုံမှာအမတို့ကနောက်ဆက်တဲ့ပုံကို run တဲ့အချိန်မှာပြောင်းရှင်းတယ်ဟုတ်ပြီနော်အဲ့လိုမျိုးပြောင်းရှင်းတယ်ဆိုလို့ရှိရင်ဘယ်ထည့်သွားရမှာလဲဆိုတော့ programmatically ဆိုတာက java file တွေကနေပြောင်းတာဟုတ်တော့ဒီတိုင်းက user ပေးရလဲဆိုရှင်ဒီပုံမဲ့တောင်ရှောက်ဖြစ်နေမှာဘာလို့လဲဆိုလို့ရှင်မတို့ကအဲ channel မြန်မာလိုမူပြီး website ကိုမှ app ထုတ်ထားတာဟုတ်တော့အဲ့လိုလို့ရှိရင်မတို့ဒီပုံတနေရပဲဒီလို design တစ်ခုပဲဒါပေမဲ့အဲ့ design မှာပုံနေရကြောင်းကြောင်းသားမှာကိုရှိတလောက်ပေါ်ပေးရမှာလေဟုတ်တယ်မလားအဲ့လိုမျိုးဆိုလို့ရှင်မတို့ကဗာလဲ programmatically change ကိုအတွက်ဘာလို့ပေးရမှာလဲဆိုလို့ရှိရင် image view ခေါ်ပေးရမယ်ဟုတ်တော့ image view equal ပါလဲ find view by id other id တော့ခုန id ပေးခဲ့သေးလားဆိုတော့မပေးခဲ့ရသေးဘူးဟုတ်တယ်เนาะဒီမှာ id ပေးလိုက်မယ် design name နေလဲပေးလို့ရအောင်เนาะ id img view လို့ပေးလိုက်မယ်ပြီးရခါကျရင် control tab နဲ့ပြန်သွားမယ် other id တော့ img view ဟုတ်မလားပြီးရခါကျရင်မှာ right image view တော့ပါလဲ slash ဒါကတော့မပြောင်းလဲပါဘူး image resource အဲ့မှာ r. ဟုတ်ပြီနော် driver. dimension မဟုတ်နော် r. ဒီမှာ driver. driver. အခု super natural လို့မှမဟုတ်ဘူးနောက်ထပ်ပုံတစ်ပုံရှိရဆိုလို့ချင်းနောက်ထပ်ပုံတစ်ပုံဖဲ့ပြီးလို့ရဟုတ်ပြီနော်အဲ့ဆိုရှင်ဒါ image view ကိုနှစ်ခုပဲမှတ်ထားပါပါလဲ src ရဲ့ set image resource ရဲ့ဟုတ်ပြီနော်ဒါတည်ညာပြီအဲ့တော့ခုနကပြောတယ်ဥပမာမတို့ကအနာက super natural တစ်ချက်ကြည့်ကြည့်လားအာ super အဲ့တော့ဒါရောမမ driver နဲ့မသိမ့်ချင်ဘူးဟုတ်ပြီနော်ဒီမှာရှိနေတဲ့ပုံတွေကိုယူသုံးချင်တယ်ကွာဟုတ်ပြီအဲ့လိုယူသုံးဖို့ဆိုလို့ရှိရင်အမတို့ကခုနပြောတဲ့ glide ဆိုတဲ့ library လိုတယ်အဲ့တော့ you can download တဲ့ ajax from github release date jar file ဆိုတာဟာတော့ဗာလဲဆိုကုတ်တီကုံလုံးကို minimize လုပ်ထားပြီးသား class တွေထုတ်ထားပြီးသားအဲ့တော့ download လုပ်လို့ရတယ်အဲ့လိုမျိုးမ down ကျင်မှုဆိုလို့ရှိရင်ね use grade တဲ့ဟာမနော် grade ကိုသုံးမယ်တဲ့အဲ့ဒါအမတို့မှာ android stream က grade ရှိပြီးသားဖြစ်တယ်အမတို့ jar file မထည့်တော့ဘူး grade တွေရနေမယ်သူက तू auto ထည့်ခိုင်းနိုင်မယ်ဟာမနော်အဲ့ repository ဆိုတာအရင်ကြီးဒါတွေတခုမှလွတ်လို့မရအောင်နော်အော်ဆိုတာတော့မလိုဘူးเนาะအဲ့တော့ဒီမှာဒီလို download လုပ်မဟုတ်ဘူးဆို grade တော့မဟုတ်ဘူးဆို marvel တော့အဲ့တော့မတော့ grade ပဲ grade ထဲမှာ marvel central တဲ့ဟုတ်ပြီเนาะ marvel central ဆိုတော့အမတို့ရဲ့ mail တောင်းလဲဆိုတော့ဒီမှာ grade secret ကိုသွားလိုက်မယ်ဒီအောက်မှာ grade secret ရှိရယ်เนาะ grade secret တဲ့ကဒီထဲကအရင်သွားကြည့်မယ်ဟုတ်ပြီเนาะဒီမှာတိတိ project level ရှိရယ် app level ရှိရယ် project level ထဲမှာ tag ရှိရယ် app level ဆိုတာကအခု app folder နဲ့ပဲဆိုင်တာproject level ဆိုတော့အခုဒီ project ထဲမှာရှိရဲဒီမှာအခု java library ထည့်တာဆို java library နဲ့ဆိုင်နေဟုတ်မလားအဲ့တော့မတို့က android ထဲကဗာလဲ grade secret အဲ့ထဲမှာတဲ့ဗာလဲဆို repositories တဲ့ repositories တဲ့တခြားကြည့်ကြည့်မယ်ဟုတ်ပြီဒီထဲမှာ repositories ပါလား repositories ပါတယ်ဟုတ်မလားအဲ့ထဲမှာသူထည့်ရမှာက marvel central နဲ့ google ဆိုတာကမတို့စီမှာပါသေးတာဟုတ်ပြီနော်အဲ့တော့မကဒီမှာ marvel central ပဲထည့်လိုက်တော့
အပြီးရင်မတို့ sys နားလောက်လဲရတယ်မလောက်သေးပဲနဲ့နောက်ထပ် dependency ကိုတတ်ထည့်မယ် implementation ဟုတ်ပြီနော် implementation ဆိုတာကဘာနဲ့တူပဲလဲဆိုလို့ရှိရင်ဒီမှာရှိနေတဲ့ com.github. ဟုတ်တယ်နော်အဲ့ဒီဟာလေးကိုမလုပ်တတ်တဲ့လဲဆိုလို့ရှိရင် download လုပ်ပြီးချိန်လိုက်တယ်အတူတူပဲဟုတ်ပြီနော်အဲ့တော့အမတို့ဒါလေးကို copy ကူးလိုက်မယ် control c အဲ့တော့ဘယ်လဲထည့်မလဲဆိုလို့ရှိရင်ကွာသွားမယ်နော်အခုက bigger project project level အဲ့လိုမျိုး implementation တွေကဘယ်လဲထည့်မှလဲဆို bigger project တွေက app level တွေကိုထည့်မယ်app level ရမှာ dependency တွေကိုထည့်မယ်နော် dependency ဒီမှာအခွင့်ရှိရဲ့ဒီမှာအပိတ်ရှိရဲ့အဲ့ဒီ dependency တွေကိုထည့်မယ်အဲ့တော့ဒီမှာတို့ထည့်လိုက်မယ် app ရင်တို့က sys နာလို့လိုက်ဟုတ်နော် sys နာလို့လဲဆိုတာဘာလို့လဲဆိုတော့ download လုပ်သွားမှာဟုတ်သူဒီအောက်မှာကြည့်ကြည့်မယ် auto download လုပ်နေတွေ့လား store dependency တွေ automated test တဲ့ဟုတ်နော်အဲ့တော့အဲ့ဒါကိုမန်လေးရဲ့ set ထဲမှာ set ထည့်ကြည့်ကြည့်မယ်ဟုတ်နော် project တိုင်းမှာသုံးချင်ရင် project တိုင်းမှာထည့်ရမှာเนาะဒါ project တစ်ခုနဲ့ပဲဆိုင်တာเนาะ set ထဲကိုဓာတ်ရိုက်ရောက်သွားမဟုတ် project တိုင်းမှာရောက်မှာမဟုတ်เนาะအဲ့တော့ဒါလေးတစ်ချက်ထည့်ကြည့်ကြည့်မယ်เนาะစကြည့်ကြည့်လိုက်เนาะဒီမှာဒါ library ထည့်ပြီးရောမရှိသေးတယ်เนาะအသုံးပြုပုံကဘယ်လိုအသုံးပြုမှာလဲဆိုတော့ဒါ तू ကနောက်ထပ် marvin ဆိုတဲ့ဟာကိုသုံးတာအဲ့တော့ဒါတွေလည်းမသုံးဘူးဒီမှာ how do i use glide ဟုတ်လား glide ကိုတဲ့ဘယ်လိုသုံးမလဲတဲ့ဒီမှာတစ်ချက်တည်းကြည့်မယ် image view တဲ့ image view file view by id တဲ့ဟုတ်နော်ကိုထည့်နေတဲ့ image view တဲ့ကိုဘာလို့မလဲဆိုလို့ရှိရင်အရင်ဆုံး image view ကိုယူလိုက်မယ်ဟုတ်ပြီနော်ပြီးတဲ့ခါကျရင် glide glide glide.width we ဆိုတဲ့နေရာမှာဘာလို့ပဲသုံးရမလဲဆိုလို့ရှိရင် this ဆိုတာကမတော် activity ကိုသုံးတဲ့အခါမှာ this ဟုတ်ပြီနော် fragment ကိုသုံးတဲ့အခါမှာဆိုလို့ရှိရင် get application context ဟုတ်တယ်နော် get application context နောက်တစ်ခု on click ကိုရောက်သွားတဲ့အချိန်မှာဘာဖြစ်သွားမလဲဆိုလို့ရှိရင် get application context ပဲဖြစ်သွားမယ်ဘာလို့လဲဆိုလို့ရှိရင် this ဆိုတာကအခုလက်ရှိရောက်နေတဲ့ class ကိုပြောချင်တာတကယ်တမ်းကအမှတ်ဒီ this ဆိုတဲ့နေရာလေးမှာ activity ကိုထည့်မရမှာဘယ် activity လဲဟုတ်နော်အဲ့တော့ကြောင့်မလို့ glide.width ထဲမှာ this ထဲမှာအများအပြည့်မှာဖြစ်တယ်အမြဲတမ်း get application context မထည့်ပါ this ကိုမထည့်ပါနဲ့ဘာလို့လဲဆိုတော့ calculator လေးကအဲ့ဒါတက်တက်တယ်ဟုတ်တယ်နော်အဲ့တော့ get application context ထည့်မယ်ပြီးခါကျရင် .load load ဆိုတာကသူကပါလဲဆိုလို့ရှိရင်
阿妈说也因为蛋蛋汤哩，好比喏，哎，蛋蛋汤别样样奶奶说咯，阿妈说家里有的菜几滴啦，然后炒几啦，炒几啦，比如说，regular 炒没。Email address for copy kunci dan dot tv ni sama macam mana? Tengok kat sini jangan yang terus awak angkau di ni lepas hari tu ajar mula di mana? Naga ing ok so dia tukar ni panai. Kau mana? Mana di dot tv ni? Tapi apa? No, eh address kau kulan ni. Eh address kah? Tapi macam saya macam tu, di lepas sore ni amat saya. Kau mana? Tuh macam tahu ni apa mana? We surah kah application kau nak kau tanya mana? Lepas surah kau head ni URL.Hamna email view suraga, be email view leh cem hale dot into. Hamna, ayah mana dekahre ye di lagam? Mana ye hale solusi email view test cema. Aku mala email resource ko super natural test hale dalam cero. Hamna, ayah mana galai, kalai mana? Tapi mana kalau ya, nama tanya ni di galai gaya mana kau? No, ayah hale solusi ye di line di galai dot. Habi wait, ye long wait no.With him, my request manager is a rock. I like application content. I don't see me my dolly. Look here, Bobby. I'm not sure if you're a problem. Oh, some of you are a dog. Be a giant. Look, how long my legs are. I'm not sure if you're a dog. I'm not sure if哎 ，email view 哈，别嘛是嘛呀嘛嘞，说着些，嘛嘞是，这不的些 ，email view， 哈咪喏，这 email view 嘞嘞，我把那来来说着些，听来着，懂吧？喏，哎喽，那说着些，别个，他看这里嘛，嘛都崩啊，不说着些，崩也 resolution 的才自己来买，崩也塞过，是不？嘛弟弟，崩也塞个，把那些那三个呢，你瞧嘞，白色人骗你呀？好喏，俺老菜苗子都行，俺老棒啊！俺哥俺妈是可能别开了，他别跟俺们似的，他那妈妈说在亚地比较厉害些。好比喏，在亚地比、亚地比本来厉害些，然后嘛，他可能在地亚人今年来帮你切来收了些，把地来收了些，都要留点在俺家嘞。好的喏，比如收了些，俺刚刚一年切别尼亚，都偶尔进来帮人收了些，咱切别尼亚。俺老婆妈说 compress 留起来收了些，地老爷地嘛。Log ne internet cakap no, dot override surasi. Ham no override. Override ni mah kunci ke slide dah. Panau beli ya resolution. Compress dulu ya. Compress nak resolaga resolution show lagi jadi adu dua. Ham no dah ini compress dulu lagi ini. Di ni mah, amaru web kunci log ke slide dah. Di mana amaru kat daya naya cek resolution ye. Daya naya dah me naya itu ame.ต้องยันเนี่ยใช่ไหมจิกก้าวไปเลยรัศมีลูกชิ้นช่องไม่เก็บปงสันอยู่เว้ยเขาไม่เนาะเออพี่ลูกชิ้นมารันจิมาได้เลยหรือเปล่าเขาไม่เนาะเออมองในทะเลเดชะเยี่ยจิเม่เยี่ยจิบีเอ็กโกฟงเนี่ยรันจิจิเม่เขาไม่เนาะฟงเนี่ยเยี่ยรันจิจิเม่เออจีเซนีมาหน้าแทบบาดะคู่เทียอุ้มมันเลยสุรอมารู้จีเอ็กซ์จีบีเอสุระฮะอีดันนั่นชิมาเลลลบิโรยามาเขาไม่เนาะฮัลโหลอีดันนั่นชิมาเลลลบิโรยามาพี่เดียร์เราจะมือมารู้มินิฟัสเลยเหรอตัวเมย์แอนดรอยด์มินิฟัสเทม่าเขาไม่เนาะไอ้มาแอปพลิเคชันเอาไปเปย์เลยสิเหรอฮัลโหลนี่มาแอปพลิเคชันแท็กไอ้แอปพลิเคชันแท็กเนี่ยเอาไปมายูเซอร์ฟาร์มิชันสุดยอดเยี่ยมยามเลยยูเซอร์ฟาร์มิชันเราเยี่ยมเลยเนาะแล้วเดี๋ยวมายูเซอร์ฟาร์มิชันเอามาเหรอ มันจะเช็ดจริงๆวะตัวใหญ่ใต้กูจะเช็ดจริงๆแหละเอ็นดีจ๊อเบรดตัวใหญ่มาเลยสุราจิบะเทก้าจิเทก้าอ่ะพี่น้อง
မှာ activity impedance ပြီးလို့ရှိရင်မှတည်တည်လာအောင်เนาะ corner radius ကိုတစ်ဆက်တည်တည်လာ corner radius ကဘယ်လောက်တောင်လဲ 30 dB တောင်ထည့်ထားတွေ့လားဟောเนาะ 30 dB တောင်ထည့်ထားတာအဲ့ဒါဆိုလို့ရှိရင်မတို့ mass barren mass barren လောက်လိုက်မယ်ဟုတ်ပြီနော် mass barren လောက်လိုက်မယ်အဲ့တော့မတို့ရဲ့ design တစ်ချက်ချင်းဒီမှာ mass barren ဟုတ်ပြီအဲ့ဒါဆိုလို့ရှိရင် corner radius ကိုအမက 30 dB မပေးတော့ဘဲနဲ့ 5 dB လောက်ပဲပေးလိုက်မယ် 30 dB ဆိုရင် तू ကဘယ်လိုမျိုးကြီးဖြစ်သွားလဲဆိုလို့ရှိရင် over ပုံစံလိုမျိုးကြီးဖြစ်သွားလိမ့်မယ်ဟုတ်နော် over ပုံစံလိုမျိုးကြီးဖြစ်သွားလိမ့်မယ်ပြီးတော့ဒီမှာတည်တည်လိုက်မယ် also the half proper support for တဲ့ဘာပေးလဲဆိုလို့ရှိရင် over တွေ scale တွေပြီးလို့ရှိရင် scale တာဟုတ်ပြီနော် scale and the alignment ဆိုတာကဟိုဟာဘေးကိုဖြတ်ထုတ်တာပြောချင်တယ်နောက်တစ်ခုကတော့ transparent background ကြီးလည်းလုပ်လို့ရတယ်ဟုတ်နော်အဲ့တော့ over ထည့်ထားလားသူကအမှန်တကြီးလားပြီးတော့သူကဒီမှာလေ app ထဲကရဲ့ rip over through လို့ပေးထားတဲ့ကြောင့်မျိုး over ပုံစံမျိုးကြီးလည်းဖြစ်နေရောမှာနော်အဲ့တော့မှလား rip over through ကိုဘာလို့လိုက်မလဲဆိုတော့ဖြုတ်လိုက်တယ်မဖြုတ်ချင်ဘူးဆိုလို့ရှိရင်လည်းဘာလဲဆိုတော့ခုနက control z လောက်လိုက် read over ကိုဘာလို့လိုက်မလဲဆိုတော့ force ပေးလိုက်မယ်။ဟုတ်ပြီနော်ဒီမှာက dib လဲရတယ် db လဲရတယ်เนาะအတူတူပဲเนาะ db နဲ့ dib နဲ့ကအဲ့တော့နောက်နောက်တစ်ခါ run ပြန်လုပ်မယ rapid တွေ့လား rapid မှာဖြစ်နေရလဲဆိုပုံလေးတစ်ပုံနဲ့တကယ်တည်းအမတို့ error ပုံခဲ့တာလေ channel မြန်မာတွေ့လား rapid ဖြစ်နေအဲ့လိုမဟုတ်ဘူးအမက rapid မဖြစ်ချင်ဘူးဆိုလို့ရှိရင်ဒါကိုဘာလို့လိုက်မလဲဖြုတ်ထုတ်လိုက်မယ်ပြီး corner stay ကို okay ဟုတ်ပြီမြင်ရအောင်အမ margin ထားလိုက်မယ်ဟုတ်တယ်နော် margin ထားလိုက်မယ်အခု corner ကပေါ်နေလားမပေါ်နေလားဆိုတာမသိကြသေးဘူးလေဟုတ်မလားအဲ့တော့ margin အမကဘာလဲ 50 dB ဆိုတော့ထားလိုက်မယ်အဲ့တော့ that's all ยาเนาะอะคือဒီမှာဒီဟာတိတိမတို့ဗာလေဒီဇိုင်းဆွဲလိုက်ရဲ့ပုံမှာဘာဖြစ်သွားပြီလဲကော်နာစလေးတွေထွက်သွားပြီဟုတ်မနော်အဲ့တော့ဒါကမတို့ကိုပိုင်လိုက်ပြီးတော့ရင်းနေချင်မလို့ဦးเนาะအဲ့တော့အရင်ကတော့ရိုးရိုး image view ပဲတုံးတယ်ဒီ image view ထဲမှာမတို့တကယ်တမ်းဒီဇိုင်းကနေထည့်လိုက်တာကစပန်နယ်ဖဲပုံမဟုတ်ဘူးလားဟုတ်တယ်เนาะဒါပေမဲ့ပေါ်တာကဘာပုံပေါ်နေလာလဲ error ပုံပေါ်နေတာဘာလို့ error ပုံပေါ်နေရလဲဆိုတော့အမတို့ဒီမှာ error ပုံထည့်ခဲ့တာကိုတွေ့လားအဲ့တော့ကြောင့်မလို့ error ပုံပေါ်နေရဒီမှာဒီဟုတ်လား roundness corner လေးဖြစ်သွားတယ်ဒါဆိုလို့ရှိရင်မတို့ movie app ရေးဆိုလို့ရှိရင်ပုံမလောက်ပါဘူးလားလောက်ပါတယ်အရင်လို၄ရောင်ချိုးရေးမဟုတ်တော့ဘူးဟဲ့နော်အဲ့ဒါဒီမှာဆိုလို့ရှိရင်မတို့ဗာတိလို့ရလဲဆိုလို့ရှိရင် library တစ်ခုတစ်ခါလဲတွဲတောင်းတာနော် library တစ်ခုတစ်ခါလဲတွဲတောင်းတာဗာလဲ click လဲတောင်းဖြင့်နောက်တစ်ခါဗာလဲတောင်းလဲဆိုလို့ရှိရင်ခုနက rounded corner image view ကိုလဲအမတို့တုံးထားတယ်ဟဲ့နော်ညီမ rounded corner အဲ့ဒါက marker image ဆိုရဲဟာဟုတ်နော်အဲ့တော့မလေးရှာကြည့်ကြည့်မယ်ဆက်ကြည့်ပြီးတော့ဟုတ်ပြီဒါက300လွယ်ကွာနောက်ထပ်ဟာတွေကသူ့လိုပဲ300လွယ်လားတစ်ချက်ကြည့်လိုက်တချို့ဟာတွေကကျတော့မတို့ program ကနေလိုက်ရေးရတာရှိတယ်အဲ့လိုမျိုးဟာတွေကျတော့300မလွယ်ဒါပေမဲ့ဒီဟာကျတော့ဘာဖို့ကောင်းလဲလို့လားတချို့ corner တွေကို round လောက်ခဲ့စင်နေရတယ်တချို့ corner တွေကို round တက်မလောက်ခဲ့စင်နေရတွေ့လားသူကလည်း glide နဲ့ပဲတွဲသုံးနေတွေ့လား glide ပဲဟာနော်ဒီမှာသူ့အထည်စီရင်းနဲ့ဒီလိုမျိုးထည့်ရတယ်တဲ့ is over true အတူတူပဲနော်လန်ဒီကြီးအတူတူပဲဒါပေမဲ့ तू ကဘာလေးပဲပူကောင်းသွားလဲဆိုတော့ဒီဘက်ကကိုကြိုက်တဲ့ corner ကိုပဲဘာလို့ပေးလို့ရလဲဆိုလို့ရှိရင် true ပေးလို့ရတယ်တွေ့နော်အဲ့လိုမှမဟုတ်ဘူးလေ तू ကနောက်ထပ်ဘာပါလဲလို့ရလဲဆိုဒီမှာတနည်းဘယ်လိုပုံစံမျိုးလဲဆိုလို့ရှိရင်မတို့ရဲ့ story Instagram story ပုံစံမျိုးတလားပုံလေးရယ်စာလေးရယ်အဲ့အကုန်လုံးမှာဘာလဲ rounded တွေလောက်လိုက်တာဟုတ်တယ်နော်အဲ့လိုမျိုးလေးလည်း तू ကလုံးလို့ရတယ်အဲ့တော့ကိုကဘယ်ဟာသုံးချက်နာလဲသုံးချက်နဲ့ပါမူတည်ပြီးတော့အမကတော့ common like တင်နေမှာမဟုတ်ဘူးဟုတ်တယ်နော်ဥပမာပဲပြောပြလိုက်မယ်သုံးချက်နဲ့ပါမူတည်ပြီးတော့တို့ရေးထားတဲ့ပုံစံလေးရရှိရဲ့အဲ့လေးတို့စမ်းကြည့်ကြည့်ဟုတ်မနော်ရနော်အဲ့တော့အခုလောလောဆယ်ဆယ်ဒီမှာကြည့်ကြည့် Vinit 3M1 ထဲကဘာလဲဆိုလို့ရှိရင် Marker Aman ရဲ့ library ကိုအရင်သုံးကြည့်နော် Marker Aman ဟုတ်မနော်အဲ့တော့ကြည့်ကြည့်နော်
ဟုတ်တယ်အရင်ဆုံး credit set credit set ခွင့်တယ်မှာထည့်เนาะသူများ library ကိုယူသုံးတော့မယ်ဆိုလို့ရှိရင်အငဲတန်းသူ့ရဲ့ documentation ကိုအရင်ဖတ်ပြီးတော့သူကဘယ်မှာခုနကနော်အကြည့်ဒီသူက repository ထဲမှာအရင်ဆုံးထည့်ရတယ် repository ကဘယ်မှာရှိရလဲဆိုတော့အမရီဒီမှာ credit bit of credit ဒီက project set ဆိုတဲ့ထဲမှာရှိတာဟုတ်တယ်နော်အဲ့မှာအမကခုန glide တုံးလိုက်တဲ့မှာ mobile center ကထည့်ပြီးသွားပြီလေဟုတ်တယ်မလားအဲ့ဒါကြောင့်မလို့တော့ဘူးအဲ့ဒါကြောင့်မှာ dependency ပဲထည့်ရတော့မှာ dependency ကဘယ်ထဲမှာထည့်ရမလဲဆိုလို့ရှိရင်ခုနကဗာလဲ module app ထဲမှာအမတို့ implementation ဆိုပြီးတော့ marker image round that image view ဆိုပြီးတော့သူ့ပေးတဲ့တိုင်းထည့်နော်မလိုမရအောင်တော့တော့ဒါဒီမှာကြည့်မှာဖြတ်ပြရမယ်အမ်ခဏလေးဒီဟာကဟိုရှိတယ် Java အခုလောလောဆယ်ဆယ်ဒီဟာမှတ်ထားဒီနောက်ကဟာ version เนาะ 2.3.0 ဆိုတာ version ဟုတ်ပြီเนาะအဲ့တော့ဒီရှိရဟာ package name ဒီရှိရ full column ဒီက package name နောက်က artifact name လို့ခေါ်တယ် artifact name ဆို class ပုံစံမျိုးပဲဟုတ်ပြီเนาะအဲ့လိုပုံစံမျိုးပဲအဲ့ဒါကအဲ့ဟာကိုမလုပ်ဘူးလို့မလို့မရအောင်เนาะနောက်ကတကယ်ရအောင်တော့ 2.3.1 လို့သွားလို့လေဒီမှာတော့အဲ့ဟာမတက်ဘူး။ဘာလဲဆိုဒါမှမဟုတ်တဲ့အခါမှာသူ့မှာတကယ်ရောရှိရလားဆိုပြီးတော့သူတို့ရေးထားတဲ့ဘယ်ကိုသွားကြည့်လဲဆိုဒီ GitHub ရဲ့ repository ထဲကိုရောက်သွားတာ။ရောက်သွားချိန်မှာဒီကိန်းသူတို့ထုတ်ထားတဲ့မှာ version 2.3.1 ကတကယ်မရှိသေးဘူး။ဟုတ်တယ်နော်မရှိသေးရလို့ဆိုအဲ့ဟာတက်သွားလိမ့်မယ်။အဆုံးမရ0ပဲ။ဟုတ်တယ်နော်သူပြီးတဲ့အချိန်မှာရေးတော့အဲ့ဟာဒီကောင်ကthank you.
切呀，怎么切的？然后我，真的可以的。认真睡觉吗？嗯。我妈妈和我的妈妈，你妈就直接把这个腿背给拿掉了。ลายนี้นักขุดเรานานยานเนาะแล้วนักชาติคู่กันเราจะกูกาบาลีโซลูชันเองรีดิโอนะรีดิโอเช็คป้าสวิชเด็กแล้วรีดิโอสุรากาบาลีโซลูชันเองลองเองอะไรประมาณนี้นั่นกันเลยโซลูชันเองที่ที่อาจารย์สายของตัวไลน์มันเหรอเนาะมาจริงๆประจันเซก้าจะมารีดิโอประจันด้วยรีดิโอประจันจะลองเองสวิชสุราจะลงมือเลยเหรอเนาะพูดไปเลยว่าไวไฟออนออฟเลยดีละแต่เดี๋ยวสวิชเด็กไปนาระตะกวนมาฉับบางฉับบางสาร4ดองนี่ลิอำนฉิลิเนี่ยอำนฉิลิหรอเนาะอะเลียก็แล้วสมมุติว่าสวิชบ่าวฉับบางเออแต่มาสมมุติว่าเนี่ยเรารู้ว่า relative layer อยู่ไล่เจพี่ stage ဆိုတဲ့ဟာလေ linear relative layer ထဲမှာ linear layer horizontal เนี่ยတူတူပဲเนาะဒီဒီလိုက်ဒီမှာ relative layer ထဲမှာသူဘာထပ်ထည့်တာလဲလဲဆိုရင် vertical ထဲမှာ horizontal တွေထပ်ထည့်တာဒါပဲလို့ဆိုဒီလိုအစင်လိုက်လေထည့်စင်လို့လေဘယ်မလဲအဲ့ဆိုတကယ်ဆို relative layer မခံလဲအောင်ရရเนาะlinear layer vertical မှာဒါလေးတစ်ခုက linear layer horizontal အဲ့မှာဘာလေးလဲချက်ပေါက်လေးချက်ပေါက်လေးမှာ positive စကားလေးကို yes no ဟုတ်တော့နောက်တစ်ခါ radio button လေးပြီးရင် gender ဆိုတာရှိရယ် male female ဆိုတာရှိရယ်အလုံးလေး
ဟုတ်ပြီနော်အဲ့တော့မဟုတ်ပဲနဲ့ဒီမှာ horizon နဲ့ပြန်လိုက်တယ် think is gradually ဆိုတာ switch လေးဟုတ်ပြီနော် switch ဆိုတာဒီအလုံးလေးနဲ့ဟိုဘက်ဒီဘက်နှိပ်တဲ့ဟာလေး on off လေးနဲ့ရ switch ဆိုတာခလုတ်ပုံစံမျိုးလေးကိုပြောချင်တာ on off ပဲရဟုတ်ပြီနော်အဲ့တော့ပြောရှိရင်သူကဘတ်ဂျန်လေးထည့်လိုက်တယ်အဲ့တော့မတို့နေနေအဲ့ဒါဆိုင်လေးကိုတစ်ချက်ရေးကြည့်ကြည့်မယ်ဒီမှာတော့ဒီခါကလေးများလို့ရှိရင်ဗာပြောက်သွားတာလေ directory ပုံစံပြောက်သွားတာเนาะအဲ့ဆို view ရ tools window တွေက project order 1 layer เนาะအဲ့တော့ဒီမှာ project view view ပါပြီဆိုတော့ right click ထား new ဗာလဲဆိုလို့ရှိရင် activity tag ကဗာ activity လဲဆိုလို့ရှိရင် empty activity ဟုတ်မနော် empty activity tag မှာဗာလဲဆိုတော့ new studio project js ဒီ theme မှာမရဘာ theme မှာလဲဆိုတော့ constraint လေးအောင်မဟုတ်တော့ဘဲနဲ့ဘာလုပ်လိုက်မလဲဆိုတော့ linear လေးအောင်ထည့်လိုက်မယ်ဟုတ်ပြီနော်ဒီမှာလဲ linear လေးအောင် orientation ထည့်ရမယ်နော် linear လေးအောင်မှာဆိုလို့ရှိရင် orientation particle ဟုတ်ပြီအဲ့ထဲမှာနောက်ဆက်အထက်ရှိရတာ linear လေးအောင် knife background ပြီးရင် height ကို web ကိုတက်မယ်ဘာလို့ဆိုသူ့အောက်မှာထက်ရှိမှာဟုတ်အဲ့တော့ဘယ်လိုရှိရင် orientation ကဒါလဲ horizontal ဟုတ်တယ်နော် horizontal ကဒီဘက်ကဟုတ်ပြီအဲ့တော့မတို့ design နေရာနေပဲတခါတည်းတွားလိုက်တော့မယ်နော်အဲ့တော့ဒီမှာ button အရင်ဆုံး button မလာခင်စာသားဟုတ်ပြီနော်စာသားထဲမှာဒါလဲ yes no လေးမေးမယ်ဟုတ်တယ်နော်ဒီမှာ status က yes no gender ဆိုတာလေးမေးမယ်အဲ့တော့ဒီမှာ status တဲ့အဲ့တော့သူထဲက test view မဟုတ်တော့ဘဲနဲ့စာသားကSTA TUS status အဘီအမကဒီရောင်ကြီးကဘာလဲဆိုတော့ window color မှာအမဟိုနီကချိန်ပြထားတာလေဟုတ်တယ်နော်အဲ့ဒါဘယ်ပြန်ပြင်ရမှာလဲဆိုတော့ IS တဲ့က value တဲ့က sizes တဲ့မှာ window color ကိုဘာလို့ပြလိုက်မလဲဖြုတ်ထုတ်လိုက်တယ်ဟုတ်ပြီနော်အဲ့ဆိုရင်ဒီမှာမှန်သွားပြီဟုတ်တယ်နော်ဒီမှာဘာလဲ test တဲ့မှာတဲ့စာသားထဲမှာတဲ့ဆိုတော့ပါလေဆိုတော့အမတို့နေနေဘာချဲမှာလဲ SD PTU status အာဒါ string ကြီးဟာယူနေလားညင်းနေရအဲ့လိုညင်းနေဆိုလို့ရှိရင်ဘာပဲလုပ်လိုက်မှာလဲဆိုတော့ဒီထဲမှာပဲထည့်လိုက်ပါတော့ SD PTU status နော်အဲ့တော့ဒီမှာ test view ID က ID ရ base ရမလို့နော်မလို့ဆိုမပင်ရပြီးဒီမှာဘာလေးလဲဆိုလို့ရှိရင်အရင်ဆုံး check box လေးထည့်မယ်အမေရောအဲ့တက်ပါလေးကိုဆွဲထည့်လိုက်ရင်သူ့ရဲ့မှာ check box ဆိုရယ်စာသားမပေါ်ချင်ဘူးအမတို့က yes ညင်းဆောင်ပါလဲဆိုလို့ရှိရင် no ပဲပေါ်ချင်တာဟုတ်တယ်မလားအဲ့တော့ yes or no ဟုတ်နော် yes or no ရလာရင်အဲ့ဒီရင်နောက်ထပ် linear လေးက horizontal ပဲမဟုတ်ဘူးလားဟုတ်နော်အဲ့တော့ control c လုပ်လိုက်မယ်အမ copy လုပ်လိုက်ရအောင်နော်အမ control c ပဲလုပ်လိုက်တော့မယ်ပြီးတဲ့အခါကျရင် control v လုပ်လိုက်မယ် okay အဲ့တော့ဒီမှာကြည့်လိုက်မယ်ဒီဟာပေါ်လားဆိုတော့မပေါ်ဘူးဘာလို့လဲဆိုတော့ဒီမှာ match parent ဖြစ်နေတွေ့လား height ဒီကလေ match parent ဖြစ်နေတော့အောက်ကဟာဘာဖြစ်သွားလဲဆိုလို့ရှိရင်ဖုံသွားတွေ့လားအဲ့ဆိုရင်ဒီမှာပုံသွားတယ်အဲ့တော့ဒီနေရာမှာအမက status မဟုတ်တော့ဘူး task view 2လည်းမဟုတ်တော့ဘူး id ကိုမပေးခဲ့သေးဘူးဟုတ်ပြီနော်ပြီးရင်ဒီမှာ status မဟုတ်တော့ဘဲနဲ့ gen g ရဆန်းတာဟုတ်တယ်နော်အမကလည်း yes no မဟုတ်တော့အမက delete လုပ်လိုက်မယ်အပြီးရင်အမဘာလို့ကျင်တာလဲ radio pattern radio pattern နဲ့ radio group နဲ့ကဘာကွာလဲဆိုတော့ radio group ဆိုတာကသူကဘာလို့မှ pattern တစ်ခုရှိရတာ main နဲ့ female နဲ့ရှိရဟမရော main နဲ့ female ထဲမှာနှစ်ခုစလုံးရွေးလို့မရဘူးလေဘာလို့မလဲဘာလို့တစ်ခုပဲရွေးရမယ်ဟုတ်တယ်နော်အဲ့လိုမျိုးနှစ်ခုစလုံးရွေးပြီးမပေးခြင်းဆိုလို့ရှိရင်အမတို့ကဘယ်နဲ့ထည့်ရလဲဆို radio group တွေထည့်တရားဟုတ်ပြီနော်အဲ့ဆိုမှ radio group လုပ်လိုက်တယ်အဲ့ radio group ထဲမှာမှာဖာထည့်တယ်ဆိုလို့ရှိရင် radio button ထည့်မယ်နောက်ထပ် radio button ထည့်မယ်အခုလောလောဆယ်တဲ့ radio button ထည့်လိုက်ရတဲ့အကောင်ကဒီလိုပေါ်နေတာဘာလို့လဲဆို radio group မှာလည်းဘာပါလဲဆိုလို့ရှိရင် orientation ပါတယ်တွေ့တာဒီမှာဘာတိကဲတဲ့ပေါ်နေတာအဲ့ orientation ကိုမှတော့ချိန်လိုက်မယ် radio group ရဲ့မှာ orientation ကို horizontal ချိန်လိုက်မယ်
အဲ့ဒါဘာဖြစ်သွားပြီလဲဆိုလို့ရှိရင်ဒီမှာဘာဖြစ်သွားလဲဒါပေမဲ့ဘာလို့လဲဆိုတော့ဒီမှာ radio pattern 3ရှိရ4ရှိရ radio pattern 3ပဲပေါ်နေတယ်လားအဲ့ဒါဆို radio button 3ရဲ့၄ယောက် weight က mass balance ဖြစ်နေလို့အနော် work counter လောက်လိုက်ရင်ဟုတ်လားအဲ့ဒီမှာမှာငါတို့ကဘာလို့ကျင်တာလဲ MALE male ဒီထဲမှာဘာလို့ကျင်တာလဲ FEMALE female ဟုတ်နော် FEMALE female အဲ့ဒီဂျန်နာကိုကြီးချင်တယ်ဆိုရင်အမတို့ဘယ်လိုလုပ်လို့ရလဲဆိုတာတစ်ချက်ကြည့်မယ်ဒီဂျန်နာက၄ယောက် weight 1နဲ့အဲ့တော့အမဒါဖြုတ်ကြည့်လိုက်မယ်အဲ့တော့ဒီမှာဇန်နာတော့မဖြစ်သွားပြီလေဆိုတော့ပျောက်သွားပြီ။ဘာလို့လဲဆိုလို့ရှိရင်အမထင်မှာသူက layer weight 1ဆိုတာကဘာလဲဆိုလို့ရှိရင်သူက linear layer နဲ့ပဲတွဲတုံးတာနော်။ဒီဟာလေးကို linear view ပဲပြီးလို့ရှိရင်ကြံတဲ့အပိုင်းကိုယူလိုက်မယ်လို့ပြောချင်တာ။ဟုတ်ပြီနော်။အဲ့တော့အမဒီမှာ layer weight ဖြုတ်ထားရင်တော့ချက်ကြည့်ကြည့်မယ်နော်။ layer weight ဖြုတ်ထားရင်ဒီမှာလို့လားဇန်နာအရင်နဲ့မတူတော့ဘူး။ဟုတ်တယ်နော်။အဲ့မှာမှာအမကဘာလုပ်လိုက်မလဲဆိုလို့ရှိရင် mass balance လောက်တာတစ်ချက်ကြည့်ကြည့်လား။mash bear အဲ့ဆိုမှဖြစ်သွားပြီလေပျောက်သွားပြီဟောမေရောအဲ့တော့အမကသူ့ကို site ကိုတခါတယ် define လုပ်လိုက်မယ် 100db ခဏနော်အဲ့တော့ mash bear လောက်ပြီးတော့မှအမတို့ layer weight ကိုတစ်ချက်ပြန်ထည့်ကြည့်မယ်ဟောပြီနော် layer weight 1အဲ့ဆိုမှဖြစ်သွားပြီလေညီညီညလူပေါ်ကိုင်းအဲ့တော့အမပြောချင်တာကဘာလဲဆိုလို့ရှိရင်ဒီမှာတော့ web content လောက်ပြီးတော့ဟောနော် web content လောက်ပြီးတော့ layer weight ထည့်ရင် web content ကိုပဲယူသွားတာလေအဝေးဝမ်းကိုယူလာလေအဝေးဝမ်းဆိုအမတို့မြေတူညတူတွေဟုတ်ရမလားအမတို့တင်နေလေအကိုဒီမှာဝမ်းလို့နှစ်ခုလောက်တူပြီးခဲ့ရင်နှစ်ခုလောက်မြေတူညတွေယူမှာဒါမှမသူက web content ဖြစ်ပြီးတော့သူက match balance ဖြစ်နေတဲ့တွေ့ကြမလို့ web content ကိုပဲယူသွားတာနော်အဲ့တော့အမကတဝက်တိတိယူချင်တယ်ဆိုလို့ရှိရင် match balance လောက်ကဒီမှာကြလားအဆုံးလို့ရှိရင်မဖြစ်ပါလေသူတို့နှစ်ခုကတဝက်တိတိယူသွားတယ်အဲ့တော့ဒါအကျန်းဒါနောက်တစ်ခုကတော့အမတို့ကဗာထည့်လိုက်မလဲဆိုလို့ရှိရင် switch ထည့်ချင်တာဟုတ်နော်ဆွေးထည့်နေတာဆိုတော့အမက linear လေးရောက် control c နောက်ထပ် control v အဲ့တော့သူကလေထည့်လိုက်တဲ့ဟာတွေကအပေါ်ဆုံးရသွားမှာเนาะအမအောက်ဆုံးကိုပြောင်းချင်တာအဲ့တော့ဒီမှာအောက်ဆုံးကိုပြောင်းလိုက်ပြီး linear မှာ status မဟုတ်တော့ဘဲနဲ့အဲ is gra tuad graduate ဟောမနော်အဲ့တော့ဒီ tab ပါမလို့တော့ဘူးအဲ့တော့ delete အဟင်ကမတော် switch လေးကိုလိုချင်တာ switch ရနော်ဒီမှာ switch ဟုတ်နော်အဲ့တော့ဒါဆိုလို့ရှိရင်အမတို့ရဲ့ဘာလို့ရပြီလဲဆိုလို့ရှိရင်ဒီဇိုင်းအဲ့ဒီမှာဒီ pattern လေးမျိုးကို check လုပ်လိုက်လားမလုပ်လိုက်ဘူးလားဆိုတာကိုဘာနဲ့စစ်မလဲဟုတ်ပြီနော် check လုပ်လိုက်လားမလုပ်လိုက်ဘူးလားဆိုတာကိုအမက check နောင်းလုံးဝနေချိန်မှာ तू က status ကို yes ဝင်ရင်အမကဒီအမှာ test view လေးထဲမှာ yes ဆိုတာပြတင်နေ graduate ဂျန်နာရဲ့မှာ main လို့ယူလို့ရှိရင်ဂျန်နာက main ဖြစ်ကြံပြတင်နေ female လို့ယူ female ဖြစ်ကြံပြတင်နေအနော် graduate ကို switch လုပ်ခဲ့ရဆိုရှင် graduate ကမှန်လားမမှန်ဘူးလားဆိုတာကိုကြားချင်တယ်အဲ့တော့အမတို့ကဗာလေးထည့်လိုက်လေဆိုလို့ရှင် pattern လေးထည့်လိုက်တယ်ဟုတ်ပြီနော် web content လုပ်လိုက်မယ်ပြီးရခါကျရင်သူတို့အောက်မှာ pattern လေးထည့်လိုက်မယ်အဲ့တော့ pattern တဲက pattern တဲ့အဲ့တော့ဒီမှာ pattern ထည့်လိုက်ပြီဟုတ်ပြီနော် pattern နဲ့မှာပေါ်မယ်စာသားက check check now check now ဒီရင်နောက်ထပ်ပါထည့်မလဲ test view ဟောနော် test view ထည့်လိုက်မယ် test view ရဲ့ id က3လိုက်မှာ3မှာဖြစ်တဲ့အတွက်ကြောင့်မို့သူ့ id ပေးမယ် tastiesuad result လို့ပေးလိုက်မယ်ပြီးရင်ဒီထဲမှာ test view လို့ထည့်လိုက်မယ်ဟောနော် test view လို့ပဲရေးထားမယ် result လို့ရေးလိုက်မယ်ဘုနော် highestuad result လို့လည်းရေးလိုက်မယ်အဲ့ဒါရပြီအဲ့တော့မတော် check now နင်းလို့ရှိရင်ဒါရုပ် check ဖတ်မှရအောင်မဟုတ်လားဒါပြောချင်တဲ့အတွက်ကြောင့်မလို့ဘာလို့ရမလဲ on click ဟုတ်တယ်နော် on click လောက်ဖို့အတွက်မတော်ဘယ်ထဲသွားမလဲ test ထဲသွားမယ်ဒီမှာ id က2နေရနော် test 3လို့ပြလိုက်မယ်အဲ့တော့ဒီမှာ button ထဲမှာ on click ထဲကဘာလဲဆိုလို့ရှိရင် btn check now ဟုတ်တယ်နော်CHCK check now အခုရောဆက်ဆက် error တက်နေလိမ့်မယ်ပြီးလို့ရှိရင် create bdn ချက်နိုင် pattern test နော်အဲ့ဒါဆိုလို့ရှိရင်အမတို့က check လုပ်လိုက်လားမလုပ်လိုက်ဘူးလားဘယ်လိုကြည့်မလဲဒီမှာ view check လို့ပေးလိုက်တယ် view check ထဲမှာဘာတွေကိုအရင်ယူပေးရမလဲဆိုတော့ဒီမှာတစ်ချက်ကြည့်မယ်နော် view check ထဲမှာ cp status.check လုပ်လိုက်လားမလုပ်လိုက်ဘူးလားဆိုတာ it check နဲ့သုံးမယ်in check ကနေ true for နှစ်ခုပဲ return ပြန်မယ် true ပြန်လို့ရှိရင် check လုပ်ခဲ့တာ false ပြန်ခဲ့ရင်ဘာလဲဆိုလို့ရှိရင် check မလုပ်ခဲ့ဘူး
ဟုတ်ပြီနော်အဲ့တော့အမတို့က each chef တွေဘာတွေကိုစစ်ဖို့အတွက်သူ့မှာရှိနေတဲ့ဘာတွေကိုလဲဆိုလို့ရှိရင် design နဲ့ပုံမှန်လည်းနေရာမှာမလုပ်ဘူးလားလို့ရနော်အဲ့တော့ဒီမှာက chef box 3ဖြစ်နေတာအဲ့တော့ CHBSTATUS status လို့ပေးလိုက်မယ်နောက်ထပ်တစ်ခုကဘာလို့ပေးမလဲဆိုလို့ရှိရင်ဒီမှာ radio group ရှိရယ် radio pattern ရှိရယ်ဟုတ်ပြီနော်အဲ့ radio pattern ကိုမတောင်းမနော်အဲ့တော့ RTT MALE လေးလို့ပြလိုက်မယ်။နောက်ထပ်တစ်ခုဗာလဲဆိုလို့ရှိရင် RBG RBG FE MALE Female လို့ပြလိုက်မယ်။ Radio button နှစ်ခု။ပြီးတော့ရှိရင် Switch ကို Switch 1လို့ပြထားတာ SWGRAG လို့ပြလိုက်မယ်။ Graduate ဟုတ်ပြီနော်။ဒါကတော့ GST Reset ဟုတ်တယ်နော်။ Tax ဘက်ကတော့ GST Reset အဲ့တော့အမှန်တော့တောင်းမဲ့ဟာတွေအကုန်လုံးကိုဘယ်မှာခေါ်ပါလဲဆိုလို့ရှိရင်အမတို့ရဲ့ Java class ပါလဲဆိုလို့ရှိရင် button text ထဲမှာမတိကြီးအရင်ကအမတို့ဒီလိုလေးပဲခေါ်တယ်လေ sorry ဒီလိုခေါ်တယ်လေ chat box ဆိုလို့ရှိရင် CHC ရေးပြီးဝေး chat box ဟုတ်တော့เนาะ chat box equal 5 new byte အဲ့လိုလေးပဲခေါ်တယ်လေတစ်ခါတည်းတိုက်ရိုက်ခေါ်အဲ့လိုမဟုတ်ဘဲနဲ့အမတို့ပါရှိရဲဆိုလို့ရှိရင် protected property သိရမလား protected တို့ public တို့ private တို့ဟုတ်တော့เนาะပြောတတ်ဆိုလို့ရှိရင် class ထဲမှာသုံးလို့ရတယ်တခြားဘက်ကလည်းယူသုံးလို့ရတယ်ဟုတ်တယ်နော်အဲ့လိုပုံစံမျိုးပဲမတော်ဘာလောက်ပါလဲဆိုလို့ရှိရင်အပေါ်မှာပဲတခါရဲ့သူ့ရဲ့ property နေနဲ့ကြီးညာလိုက်တော့မယ်အရင်လိုမတ်တ်ထဲမှာ local နေနဲ့ကြီးညာတာမဟုတ်ဘူးမတ်တ်ထဲမှာကြီးညာရင် local ဟုတ်တယ်နော်အပေါ်မှာဒီ class ရဲ့ class အတွင်းမှာဆိုတာဘယ်မတ်တ်မှာမှဘယ်မတ်တ်ရဲ့အတွင်းမှာမှမဟုတ်ဘဲね class level အလိုက်ရှိနေတာ property ပဲအဲ့တော့မတော်က chat box CHB အားလဲဆိုလို့ရှိရင် STATUR status ပြီးရကြတဲ့ declaration state ပဲเนาะပြီးရကြတဲ့မလို့ကဘာပါမှာလဲဆိုလို့ရှိရင် radio button ဟာတော့ radio button RPG ဘာလဲဆိုလို့ရှိရင် male နဲ့ MAN female ရှိတယ်ဟုတ်တယ်เนาะ RPG FE and FE MALE female female ရှိတယ်နောက်လို့ကတော့ switch SWIND CH switch ဟုတ်တယ်เนาะ switch တဲ့က SWGRAG ရှိတယ်ဟုတ်ပြီဒါ declaration ပဲ declaration လုပ်ပြီးမလုပ်ပြန်ဘူး initialization initialization ကဘယ်လိုမှလုပ်ရမလဲဆိုတော့ on create မှာပဲအငြင်းတန်းလောက်ပါဟုတ်ပြီနော်ဘာလို့လဲဆိုတော့ set content view ကိုခေါ်ပြီးတဲ့အချိန်မှာမှဒီဟာတွေအကုန်လုံးကပေါ်လာမှာဘာလို့လဲ set content view မှာ design file တက်ထည့်လိုက်တာလေတက်ထည့်ပြီးမှဒါကိုဘာလို့ရမှာလဲဆိုလို့ရှိရင် CHP status ကို initialization လုပ်တယ်find you by id r.id. ဘာလဲဆိုလို့ရှိရင် chb status ဟုတ်ပြီနော်နောက်ထပ်တစ်ခုဘာလဲဆိုလို့ရှိရင် rdd mail နဲ့အတူတူပါပဲ equal ဘာလဲ find you by id r.id. ဘာလဲဆိုလို့ရှိရင် rdd mail နောက်ထပ်တစ်ခု rdd female equal ဘာလဲဆိုလို့ရှိရင် find you by id r.id.RBG female ဟုတ်ပြီနော်အဲ့ပြီးလို့ရှိရင် SW grade equal find new by ID r.id. ဘာလဲ SW grade ဒါဆိုလို့ရှိရင်ဒီလိုမျိုးရေးလိုက်ပြီဆိုလို့ရှိရင် तू ကဘလို့နေနေမတော်ရ activity life cycle မှာ on create ကိုအရင်ခေါ်မှာဟုတ်ပြီနော် on create ကိုအရင်ခေါ်မှာဖြစ်တဲ့အတွက်ကြောင့်မလို့ဒီ chat box ကို CPA status နဲ့ RBG male အကုန်လုံးဟာဟုတ် create ကိုခေါ်လိုက်တင်တဲ့ညိုင်နဲ့ဘာဖြစ်သွားပြီလဲဆိုတော့ initialization ဖြစ်သွားပြီဖြစ်တဲ့အတွက်ကြောင့်မလို့မတော်က btn chat နာမဟုတ်ပဲနဲ့နောက်ထပ်public btn show show ရှိတယ်ပဲထားလိုက်ပါတော့အဲ့တော့ view အဲ့တော့ဆိုလို့ရှိရင်မတော်ကနောက်ထပ်တစ်ခါဒီဟာတွေကိုခေါ်နေစရာမလိုတော့ပဲနဲ့သူတို့ရဲ့နာမည်လေးကိုပဲခေါ်ရုံနဲ့ရပြီဟုတ်တယ်နော်အဲ့လိုမဟုတ်ပဲနဲ့အမတို့ကဒီထဲမှာသာလာခေါ်ရဲဆိုလို့ရှိရင်ဒီလိုသာလာခေါ်ရဲဆိုလို့ရှိရင် BDN show ထဲမှာဆိုလို့ရှိရင်လည်းအမတို့အဲ့လိုပဲခေါ်ပေးရမယ်သူ့နာမည်ပဲမဟုတ်တော့ find you my ID ကိုအမြဲတမ်းခေါ်ပေးနေရမှာအဲ့လိုမျိုးခေါ်ပေးလို့ပြောဆိုလို့ရှိရင်မတို့အနေနဲ့ဘာဖြစ်လဲဆိုကုတ်တရားဖောင်းသွားတယ်ဟုတ်တယ်နော်အဲ့တော့ကြောင့်မလို့မတို့ကုတ်ကိုမဖောင်းသွားစေနဲ့တော့ကြောင့်မလို့ဒါကလည်း on create ထဲမှာခေါ်လိုက်မယ်ခေါ်လိုက်ပြီးလို့ရှိရင်မတို့က BDN မှာလောက်သွားပြီးလဲ CHP status ဒါကို check လုပ်လာမလားသိချင်တယ်ဆိုတော့ CHP status ဆိုတော့ A ကလည်းCHECKED check ဖြစ်ခဲ့မယ်ဆိုလို့ရှိရင်မတို့က string IES ဆိုပြီးတော့ကြီးညာထားမယ်ဟုတ်ပြီနော် IES အဲ့မှာနောက်ထပ်တစ်ခုကဘာရှိလဲဆိုလို့ရှိရင်အခုမတို့ရိုးရိုး string
ဟုတ်တယ်နော် straight are you there မမဒီကြတဲ့စီ equal နဲ့သုံးတယ်ဟုတ်ပြီနော် equal နဲ့သုံးတယ်ပြီးရင်ခါကျရင် stad us stadium is checked check ဒါတောင်းထည့်လိုက်တာဟုတ်ပြီနောက်ထပ်တောင်းမှာတော့ထပ်ထည့်ခြင်းတယ်ဆိုလို့ရှိရင်နောက်ထပ်တခါအေးဘာလဲဆိုလို့ရှိရင် abd nato is checked abd main ကိုဒါ check လုပ်ထားတယ်ဆိုလို့ရှိရင်ဟုတ်တော့အဲ့ကြမ်းမှာတော့ is equal နဲ့မတုံးတော့ပဲနဲ့ plus equal နဲ့တုံးတယ်ဟုတ်တယ်မလား plus equal ဘာလဲဆိုလို့ရှိရင် m a l e m a c h e c k e d ချက်အဲ့လိုမျိုးတုံးတယ်ဟုတ်တော့ဒါ string နောက်ထပ်တစ်ခုက string buffer ဆိုတာရှိသေးတယ်ဟောတို့ buffer ဆိုတဲ့သဘောတရားသူ temporary string လောက်တာဟုတ်ပြီနော်နောက်ထပ်တစ်ခု buffer ဆိုတာဘာလို့ရလဲဆိုချဲ့လို့ရအဲ့ဒါလေ string နဲ့အတူတူပဲကျွန်တော်က string buffer လို့တင်ရလိုက်မယ်။ဟုတ်ပြီနော်။ဒီခုအနေနဲ့ကြားမှာမယ်။နောက်က buffer ဆိုတာပါသွားတယ်။ str is လို့ပဲပြောလိုက်နော်။ is လို့ပြောလိုက်မယ်။အဲ့မှာဒီလိုပဲထားလို့မရခဲ့ဘူး။သူကဘာနဲ့တူပဲလဲဆိုလို့ရှိရင်ကျွန်တော်တို့ class ပြောတော့ constructor ဆိုတာရှိတယ်။ဟုတ်ပြီနော်။အဲ့လိုပဲ new keyword ခေါ်ရမယ်။ကျွန်တော် array မှာ new keyword ရှိရင်လေဟုတ်လားမလား။အဲ့လိုပဲဘာလို့ပြောရမလဲဆိုလို့ရှိရင် string buffer ဆိုပြီးတော့ဒီလိုလေးခေါ်ခဲ့ပြရမယ်။ဟုတ်ပြီနော်ပြီးရင်သူက equal နဲ့တောင်းလို့မရတော့ဘူး။ဘာနဲ့တောင်းမရမယ်ဆိုလို့ရှိရင် dot မှန်ကန်ဒါလေးကို control space လုပ်လိုက်မယ် dot append နဲ့တောင်းမရ။ append ဆိုတာထက်ချက်ရနောက်ကိုထက်တူတာလို့ပြောရမယ်။ဟုတ်ပြီနော် append အဲ့တော့ number append ဟုတ်လားနော် append ဆိုလို့ရှိရင်မတော့ plus equal ရေဒိုသေးလားဆိုတော့မလိုတော့ဘူး။ဟုတ်လားနော် append သူကရှိရင်ချက်မယ်မရှိရင်မချက်ဘူး။အဲ့တော့ sorrydot append name dot check လုပ်ခဲ့နောက်တစ်ခုပါလဲဆိုလို့ရှိရင် if ပါလဲ sw if ပါလဲဆိုလို့ရှိရင် rpg female dot check check ဆိုလို့ရှိရင် is dot avnd append ပါလဲဆိုလို့ရှိရင်f e m a l e f e m a l e s h c k e d c h a t ဟုတ်နော်အဲ့ဒါပြီးလို့ရှိရင်နောက်တစ်ခု if s w graduate ဘာလဲဆိုလို့ရှိရင် it check တဲ့ဟုတ်နော် it check အဲ့ဆိုလို့ရှိရင် is sorry is dot append နဲ့မှာ is g r a d u a t e graduate ဟုတ်နော်ပြီးခါကြရင် graduate ကို check မလုပ်ဘူးဆိုလို့ရှိရင်ဆိုတော့ f ဟုတ်နော် f နဲ့တုံးလိုက်မယ်ပြီးခါကြရင် is dot append is not graduate graduate မဖြစ်သေးဘူးဟုတ်ပြီနော်အဲ့တော့ပြီးခါကြလို့ရှိရင်အမားတို့က test view လို့သေးတယ်ဟုတ်တယ်မလား test ပါလဲဆိုလို့ရှိရင် test view ies q a d result i s u a t result အဲ့တော့ i s u a t result equal ပါလဲ file new by id r dot id dot taste result ဟုတ်မနော်အဲ့တော့ပြီးရခါကြလို့ရှိရင် taste result dot start test ဆယ်မှာ string buffer လေးဘယ်လိုမလားတို့ string သိမ်းထားတဲ့ ies ကိုလုပ်ပေးရမယ်အဲ့မှာဘာလုပ်ပေးရမှာလဲဆိုရှင်ရင်ဒီမှာဒီဒီလိုက်နော်သူက error တော့မပြဘူးတခါလေးမှဆိုလို့ရှိရင်မှ run time မှာ error တက်တယ်ပဲနော်အဲ့လိုမျိုးဆိုလို့ရှိရင် ios က string bear ဖြစ်တဲ့အတွက်ကြောင့်မို့သူ့ string ပြန်ညားမရမယ် to string ဆိုပြီးတော့ပြန်ညားမယ်နော် to string ဟုတ်မနော်အဲ့ဆိုရင်မှ run ကြည့်ကြည့်မယ်ဆိုတော့ mini first tag က mini first tag သွားမယ် agent fader ခေါ်မယ်ဘာလဲဆိုတော့ badger dash run နဲ့ run မတိမနော်အဲ့ဆိုလို့ရှိရင်မအားတို့ဒီမှာ randomly white နားနော်ပြန်ရမယ်နော်မရှော့ရှော့တဲ့ကဒီမှာ yes လောက်လိုက်တယ် male female ဟုတ်လို့နော် yes လောက်တယ် male female ရွေးလိုက်တယ်
ပြီးရင် switch ကို online လေးအဲဆိုရင် stage age check female check age graduate အဲဆိုနံပါတ်တစ်ခါအောင်ရတာကိုပြင်လိုက်မယ်ပြီးရခါကျရင် chat နဲ့ not graduate တွေ့လားအဲ့တော့သိထားအောင်တစ်ခုပဲရှိရဲ radio button ဟောလို့နော် chat bar ဟောလို့နော်နောက်တစ်ခု switch အဲ့ဒါတွေက check လုပ်ခဲ့လားမလုပ်ခဲ့ဘူးလားသိချင် it check ဟောလို့နော် it check ကိုကောင်းတယ်နော်အဲ့ဒါပဲသိထားမယ်နော်တဏ္ဍာမြိုင်ဖြစ်ဆရာမလို့ e-check ကိုတော့လည်းဒါကဘာလို့မှတော့လဲဆို login form နေနော် user registration user registration ဆိုတာက user ကို account sign up လုပ်ထိုင်တဲ့အခါလေးဟုတ်တယ်နော်အဲ့လိုနေရာတွေမှာဆိုလို့ရှိရင်ဒီကုနာပြောတယ် is graduate လား is female လားဟုတ်တယ်နော်အဲ့လိုတွေကိုတော့လေးရှိတယ်အဲ့ဒါကြောင့်မလို့ခရအောင်မှတ်ထားရင်ရပြီဟုတ်မနော်တဏ္ဍာမြိုင်ကြီးမှတ်ဆရာမလို့အဲ့နောက်တစ်ခုဆက်သွားမယ်ဆိုတော့တတူကဘာပါမတို့ fragment တင်ပြီးွားရလား fragment fragment တင်ပြီးွားရနော်အဲဆိုလို့ရှိရင်လေးအောင်ချေကတော့ထင်ပါအမစီဟောနော် fragment တင်ပြီးွားရအဲတော့အဲဆိုလို့ရှိရင်အဲ့ဒီလိုလုံးရကောင်မီနူးလက်တင်မူရရင်နော်ဟုတ်တယ်နော်အဲ့တော့အမရမီနူးအက်တီဗီတီအွန်ခရီးယားအော့ပရှင်မီနူးဖေဗရစ ဟုတ်နော် on option item slide လည်းပါတယ်ဟုတ်နော် main activity ထဲမှာအဲ့တော့အမတို့ကဒီမှာကြည့်ကြည့်လိုက်မယ်ဘာလို့နှိမ့်လိုက်လဲဆိုတော့ GPS ကိုနှိမ့်ရတဲ့အခါမှာအမတို့ဒီမှာ toast message ပဲပြတယ်ဟုတ်နော်အဲ့တော့ on toast ကိုမှဒါကသူရဲ့ original pirate toast ဟုတ်နော် original pirate toast ကကနဒါဒိုင်းလာလာဆိုတော့မလှဘူးဟုတ်နော်အဲ့တော့နောက်ထပ် library တုံးလို့ရတယ် toast library ဟုတ်နော် toast library သူကအလှလေးလောက်ထားရှိတယ်သူကသူနောက်က TOASTY Toasting Android Library လို့ဟုတ်နော် Toasting Android Library လို့ရှာလိုက်မယ်ဒီမှာတော်တူပေါ်လာလိမ့်မယ်နော် Grander G ထဲကတဲ့ Toasting ရဲ့အဲ့လေကတော့ဂျီဂျီသူ Toast ပုံစံလေးကဂျီဂျီ Success ဆိုရင်အစိမ်းရောင်လေးနဲ့တွေ့လာမဂျီဂျီ Success ဆိုလို့ရှိရင်ဒီမှာသူပြလိမ့်မယ်နော်မဂျီဂျီ Success ဆိုလို့ရှိရင်အစိမ်းရောင်လေးဒီလား Normal ကဒီလိုမျိုးလေးပြင်သွား Icon လေးတွေလည်းပါလေအဲ့ဒါဆိုလို့ရှိရင်အမှားလေးနဲ့ဒီမှာ Success ဆိုရင်အစိမ်းရောင်လေးနဲ့ဒီလား Info ရဲ့လာ random လေးတည်းလာအဲ့လိုမျိုးလေးဆိုတော့ user နဲ့ပုံပြမမြင်တာဘူးလားမြင်တာဝါးတယ်ဟုတ်တယ်နော်အဲ့လိုပုံစံမျိုးလေးတုံးနေရဒီမှာကြည့်ကြည့်သူ့ကိုတုံးထားတယ် app using toast ကသူ့ကိုတုံးထားတဲ့ဟာတွေကဘာတွေရှိလဲဆိုတော့ဒီမှာ blue one တွေ photo map တွေဟုတ်တယ်နော်အဲ့ဒါအကုန်လုံးသူ့ကိုတုံးနေဒါအနေကြီးရောပဲပြောသေးရနော်တခြားလူတွေအခုအမတို့ရေးတဲ့ app တွေတော်တော်များများပါလေဒါတွေတုံးနေနော်မနက်ကမှရေးထားတဲ့ app တွေတော်တော်များများလေဒါတွေတုံးကြဘာလို့လဲဆိုတော့ user ကိုတိတာမြင်တာစီရယ်ကွာပုံမှန်တော့စာဒီလိုလေးလေးဘာလေးမှမသိဘူးဟုတ်မလားပေါ်လာတာအဲ့တော့ဆက်ဆက်ဆိုရင်သူကအမှန်ကြီးလေးနဲ့အဲ့လေးရတယ်ရှင်းရှင်းလေးပါပဲဘာလေးလို့ရောမလဲဆိုတော့ဒီမှာတိတိလား repository ထဲမှာသူကမတူတော့ဘူးနော်ခုနကလည်းမတူတော့ဘူး operator ထဲက repository ထဲမှာ maven url က https://div.io ဒါကို copy ကူးမယ်နော်ဒါကို copy ကူးမယ်အဲ့တော့ဒီဟာလေးကိုလည်းမှတ်ထားမယ် operator တွေက repository နော်အဲ့တော့ control c လုပ်လိုက်ရမယ်။မရရဲ့ task ထဲကိုသွားမယ်။ဒါထဲလဲဆိုလို့ရှိရင် gradle ထဲသွားမယ်။ဟောမင်းတော့ operate တဲ့ကြာမှာ repository ထဲမှာတဲ့။ဘာလဲဆိုလို့ရှိရင် maven ဆိုပြီးတော့ဒီလိုမျိုးလေးရေးပေးလိုက်မယ်။တကယ်လို့နောက်ထပ်တစ်ခါမတို့နောက်ထပ် library သုံးတဲ့အချိန်မှာတွေ့လာလိမ့်မယ်။နောက်တစ်ခါ maven url ဆိုပြီးတော့တစ်ခုက jpad.io ပဲ။နောက်တစ်ခါသူကဒီလို maven url jpad.io မဟုတ်ဘဲနဲ့အဲသူ့မှာလူ google.io လေးတစ်ချင်ဖြစ်မယ်။ဟုတ်တယ်နော်အဲ့လိုမျိုးဖြစ်လာရဲဆိုရင်အမကဒီလိုနှစ်ခုမရေးပြရဘူး။ဘာနဲ့ခံရေးပြရမလဲ။ comma နဲ့ခံရေးပြရမှာနော်။ comma နဲ့ဒီလိုလေးခံရေးပြရမှာနော်။အဲ့လိုမျိုးခံရေးပြရမှာနော်။အဲ့ဒါမှတ်ထားမှာနော်။အဲ့တော့ခုလောဆယ်အမတို့မှာတစ်ခုပဲရှိသေးတယ်ကြောက်တော့မလို့ sys နာမည်လိုက်။ yeah နော်။အဲ့တော့ဒီမှာရတာအဲ့ဆိုရင်မတော်ခုနက toast ခေါ်ထားတဲ့နေရာလေး main activity မှာ
ဘလို့လေးပဲခေါ်ရုံပဲလဲဆိုတော့တစ်ချက်စီမယ်ဟုတ်မနော် DOAST DOAST Toast ပဲရှိတယ်နော်ခဏလေးနော်ဟောဒီမှာဓာတ်ကြံနေရနော် dependency ကြံနေရနော် dependency နဲ့မှာ implementation ကြံနေရ sorry ခုနမေ့ပါလို့အဲ့တော့တကယ်ထည့်အောင်ပါလဲဆိုလို့ရှိရင် dependency ထဲမှာဓာတ်ကြံနေရ resources နားလုံးလိုက်တယ်အဲ့ဒီအတောင်ပြပုံတစ်ချက်ကြည့်ဒီ toasty.error ပြသည် toasty.error ပြီး your content ဆိုတာက get application content ကိုပြောတာဟုတ်ပြီနော်ပြီးအရင်တိုင်းလေးပဲကိုပြတင်တဲ့ error message လေးပြီးကိုပြတင်တဲ့ဖိုင်လေးလဲဆိုလို့ရှိရင် time လေးဟုတ်ပြီနော်အဲ့ဒီလို့ရှိရင်ကျွန်တော်တို့နည်းနည်း show ပြမယ်ဟုတ်ပြီနော်အဲ့တော့ဒါလေးသိညားပြီဟုတ်ပြီနော်အဲ့တော့ toasty ကိုတစ်ချက်ကြည့်ကြည့်မယ်DOAST D1 toasty တက်လာဟောနော် toasty တော့ဒီမှာ success ဆိုရင်အရင်ကမှပါလာမယ် get application content succ has a success comma toasty dot launch လာပါလဲဆိုရှင် dot show ဒါပဲဟောပြီနော် error ဆိုရှင်လဲဒါလေးပဲလဲဆိုလို့ရှင်ရေ DOAST D1 toasty dot success error ဟောနော် info ဆိုလို့ရှင်လဲ dot ဒီမှာ info တက်လာတော့ပါလေ rainy ဟောနော်ကိုကြိုက်တဲ့ဒီဇိုင်းကိုမလုပ်ပြလို့ရတယ်ဆိုလို့ရှိရင်လုပ်ပြလို့ရနော်အဲတော့သူ့မှာနောက်ဆက်အတောင်းနေရရှိသေးတယ်ကိုကြိုက်တဲ့ custom ဒီမှာတိတိ toasty dot custom နဲ့တွေ့လား custom ဆိုလို့ရှိရင်ကိုကြိုက်တဲ့ drawing bag icon လေးရယ်ကိုကြိုက်တဲ့ tint color ရယ် duration ရယ်တလား icon ပုံစံမျိုးရယ်အဲ့ဒါကိုဘယ်လိုယူလဲဆိုတော့ကိုယ့်ကိုလိုက်ကြည့်မယ်နော်အမှပြပြရအောင်မပြပြပေးနိုင်ဘူးနော်အဲ့တော့လိုက်ကြည့်မယ်အဲ့တော့ဒီကဘယ်ဟာတွေတုံးနေဆိုတာသိလို့ရှိရင်ကိုယ့်ကိုလိုက်ကြည့်လို့ရနော် step overflow လို့ဘာလို့မှရှာလဲရအသိမှာဟုတ်လို့နော်အဲ့တော့ကိုယ့်ကိုရှာကြည့်ကြည့် toasty custom ဝင်သူများတွေဘယ်လို create လုပ်ထားလဲအဲ့ဆိုလို့ရှိရင်တွေ့နေပြီနော်အဲ့တော့ toasty.err ပုံမှန်အားဖြင့်တော့ကိုယ့်ကိုလည်းအဲ့လိုကြီးဟိုအလုပ်ရုပ်ခံပြီးတော့ create မလုပ်နိုင်ဘူးသိလားပုံမှန်အားဖြင့်ဒီလေးခုတော့ပဲတုံးချတာများတယ်နော် toasty.launch နော် dot ဘာလဲဆိုလို့ရှိရင် show ဟုတ်နော်အဲ့တော့ဒါဆိုလို့ရှိရင်ရတိုင်းဒါဆိုလို့ရှိရင် toasty ရအဲ့တော့ဒါတော့သူ run နေတဲ့အချိန်မှာအရင်က toast ပေါ်တယ်အခုက toasty လိုမျိုးဘာလေးပေါ်မလဲဆိုလို့ရှိရင်အနီရောင်လေးတွေဆိုင်ရောင်လေးတွေပေါ်လာလိမ့်မယ်ဒါ toasty နောက်တစ်ခုကတော့ fragment တင်ခဲ့တယ်ဟုတ်နော် fragment မှာဘာလေးလဲ uncreate view လေးဖြစ်သွားတယ်ဟုတ်နော်ဒါမှမိခဲ့နော်အဲ့တော့ခုနက menu ထည့်လိုက်တဲ့အချိန်မှာဟုတ်ပြီနော် menu ထည့်လိုက်တဲ့အချိန်မှာမတော်မှာဘာလေးပါလဲဆိုတော့ menu လေးပါလေလေအောင်ချေကရှိအမီမီတဲ့ကတော့မင်းဟာပြီနော်အမကဒီမှာ reflect ရယ် help ရယ်ရှိရယ်ဒီမှာပါနော်အဲ့ reflect ရယ် help ရယ်ကိုဘာလို့လဲဆိုလို့ရှိရင်နှိပ်လိုက်တဲ့အချိန်ဒီများလေးဥမာ search လေးနှိပ်တဲ့အချိန် GPS ဆိုနှိပ်တဲ့ဒီအောက်က design ကပြောင်းသွားခြင်းနဲ့အမတို့ fragment တွေ create လုပ်ခဲ့လေမောင်လေးကိုလေးကို create လုပ်ထားခိုင်းတယ်လေဟုတ်တယ်မလားအဲ့လိုပြောင်းထားခြင်းလေဆိုလို့ရှိရင်အမတို့ကဘာယူပေးရမှာလဲဆိုလို့ရှိရင် fragment transaction ဆိုတာရှိတယ်။ဟုတ်ပြီနော် fragment transaction အဲ့တော့ငါကဒါကို main activity ထဲမှာထည့်ထားတာဟုတ်တယ်နော်ဒီ menu လေးကို main activity မှာထည့်ထားတာအဲ့တော့အမကနောက်ချက်ဟိုဟာ java class တစ်ခုခေါ်လိုက်မယ် java class ဖြစ်တယ်နောက်ချက်ဘာခေါ်လိုက်မလဲဆိုရှင် activity တစ်ခုခေါ်လိုက်မယ်ပြီးတော့ကြာ empty activity လို့ယူလိုက်မယ်အဲ့တော့သူက file ကြီးအမြင်လေး fragment ကြီးရဲ့ index အဲ့တော့ဒီမှာတစ်ချက်တည်းကြည့်မယ်နော်အခုအမကဒီဟာနှိမ့်လိုက်တဲ့အချိန်မှာ all see ကြတယ်ကတိကိုယ်ကနှိမ့်လိုက်တဲ့အချိန်မှာဒီနေရာလေးပဲပြောင်းမှာဒီပေါ်ပြောင်းလာဆိုဒီမှာတည်းကြည့်ဒီတော်ညာကြည့်ကြည့်နော်လုံးဝမပြောင်းဘူးနော်ဒီပေါ် design လုံးဝမပြောင်းဘူးဒီတစ်ချမ်းလေးပဲဖက်ပြောင်းနေတာဟုတ်တယ်နော်ဒီတစ်ချမ်းလေးပဲဖြတ်ပြောင်းနေရအဲ့ဒီဖြတ်ပြောင်းတဲ့နေရာလေးကိုမတော်ကအရင်ဆုံး create ရောက်ခဲ့ပေးရဒီဟာကြီးတစ်ခုလုံးကအတင်မပြေအခုမြင်နေရတဲ့အပိုင်းဒီနေပိုင်းကိုမကြည့်နေအောင်နော်ဒီပေါ်ပိုင်းရဲ့ဒီနေရာပြောင်းလေးလို့ပဲကြည့်ကြည့်ဒီပြောင်းနေတဲ့အပိုင်းကပြောင်းလေးနှိမ့်ရတဲ့အချိန်မှာဟိုကြိုက်ရဲ့ fragment ကိုဆွဲထည့်လိုက်ဟုတ်တယ်နော်အဲ့ဒါကြီးတစ်ခုလုံးက activity ဒီအကွာဟာလေးရတာ bottom မို့လို့မတော်ကဒီလို menu ထည့်ရမယ်ဆိုတာ menu ပဲဟုတ်တယ်နော်ဒါက bottom navigation bar လို့ခေါ်တယ်လောလောဆယ် menu နဲ့ပဲစမ်းပြဘောနမီကြီးရှိမှလည်းတင်ရမယ်เนาะအဲ့တော့ဒီမှာ all scene ကိုနေရတယ်ဆိုရှင်မတို့အနေနဲ့ကဘာလေးပဲပြောင်းနေလို့ဒီလေလေးပဲပြောင်းနေတွေ့လား category နေလိုက်ဒီလေလေးပဲပြောင်းနေ save ကိုနေလိုက်ဒီလေလေးပဲပြောင်းနေတွေ့လားဒါလေးပဲပြောင်းသွားအဲ့လိုမျိုးပြောင်းလို့ဆိုတော့မတို့က load set က3ခုရှိတယ်
ဟာမင်းတော့အရင်ဆုံး active ပြီလို့ရတယ်။ဟာမင်းတော့ active ပြီရမှနောက်ထပ်တစ်ခုဘာထည့်ရမလဲ frame လေးရောက်ပေါ်ထည့်ရမယ်။ကျွန်တော်တို့အရင်က၄ရောက်လေးရှိခဲ့တယ်။ religion လေးရောက်ဟုတ်တယ်နော်။ဒါကဘာလဲဒီနေရာလေးရောက်အဲ့လိုမဟုတ်တော့ဘူး။ तू က replace လုပ်နိုင်တဲ့ layout လို့ပတ်တာ။ဟုတ်တယ်နော်။အသေးခါခဲမဟုတ်ဘာလို့လဲဆိုလို့ရှိရင်ဒီနေရာမှာကျွန်တော်တို့ဒါ design တစ်ခု၊ဒါ fragment တစ်ခု၊နောက်ထပ် fragment တစ်ခု၊ဒါဆို fragment တစ်ခုဟုတ်တယ်နော်အဲ့လို fragment ကြီးဘာလို့ပြောလို့ရတာလဲဆိုအများကြီးရေးဖို့လိုအပ်တဲ့အတွက်ကြောင့်မို့ဒီနေရာလေးကိုပြောင်းနိုင်တယ်လေးအောက်ဖြစ်တဲ့ fragment လေးက frame လေးအောက်ကိုယူခဲ့ပြရအောင်ဟုတ်ပြီနော်အဲ့အမဒီမှာဘာလဲ fragment test လို့ခေါ်လိုက်ပြီအဲ့တော့ constraint လေးကမဟုတ်တော့ဘူးအမမှာ related လေးအောက်လို့ပဲခေါ်မယ် related လေးကအဲ့ထဲမှာမှာဘာထည့်မလဲဆိုလို့ရှိရင် frame လေးအောက်ထည့်မယ် match pair match pair သူ့အရင်တိုင်းမှာ id ပေးခဲ့မယ် plus id main frame လို့ပေးလိုက်ဟုတ်ပြီနော်ဒါနောက်ပိုင်းကျရင်ကိုယ်နဲ့ဘာလို့ဖြစ်မလဲဟိုအစင်ပြေရဲ့နာမည်ပေးနော်အဲ့ဒါဆိုလို့ရှိရင်ဒါမှမဟုတ်ဒါ frame လေးရောက်ရတယ်အဲ့ဒါဒီမှာ main frame ဆိုတာရှိတော့ okay ဟုတ်ပြီအဲ့ဒီလေးရောက်မှာအခုအမားတို့ကဘယ်ဟာရောက်သွားပြီလဲ fragment test ဟုတ်နော် fragment test မှာအမားက menu တွေထည့်ခြင်းနေဆိုလို့ရှိရင်ဘယ်နေရာနဲ့အတူတူပဲလဲဆိုလို့ရှိရင် on create menu ပေါ့ရှင်ဟုတ်တယ်နော် on option item selector နဲ့အတူတူပဲဒီ method လေးနှစ်ခုကိုကူးထည့်ပေးလိုက်ရင်ရပြီဟုတ်တယ်နော်အမတို့ရေးခဲ့တာရှိရနော်ပေါ့ကိုပြန်စမ်းကြည့်မယ်နော်အဲ့တော့ဒီမှာ fragment test ဒီမှာ on create menu option နဲ့ on option item selector သူက okay လားဆို import လုပ်မှလားဆို okay ပဲယူပေးလိုက်နော်ဒါဆိုရှင်အမတို့ရဲ့ menu တွေအကုန်လုံးပါသွားပြီဟုတ်ပြီနော်အမက GPS ကိုနှိပ်တဲ့အချိန်မှာဘာလို့ကျင်လာဆို GPS fragment တစ်ခုလောက်လိုက်မယ်အဲ့တော့နေယူထဲက fragment ခေါ်တာမှတ်မိလေလားအဲ့တော့ fragment ခေါ်လိုက်မယ်ဟုတ်တယ်နော် blank fragment ခေါ်မယ်ဒီအောက်ကနှစ်ခုဖြုတ်ခဲ့မယ်ဟုတ်တယ်နော်အမကဒီထဲမှာ GPS fragment လို့ပေးလိုက်မယ်ဟုတ်ပြီနော် fragment GPS ထဲမှာဒီမှာ fragment ပါလေ fragment G ဆိုရဲဖြစ်သွားနော်အဲ့တော့ဒီမှာ hello brand fragment ဆိုရင်စာသားမဟုတ်တော့ဘဲနဲ့အမက GPS FIG လို့ပေးခဲ့တယ်ဟုတ်ပြီနော်အဲ့တော့ဒီမှာ fragment နဲ့တက message ဆိုရယ် fragment မရှိဘူးလားရှိတယ်ဒါအရင်က create လုပ်ခဲ့တာမောင်လေးကို၄ခု create လုပ်ခဏတာရှိရယ်လေဟုတ်တယ်နော်မှတ်မိပြီရယ်နော်အဲ့တော့ MSSG message FIG လို့ပေးလိုက်ရရနော်အဲ့တော့ဒီ fragment နိုင်မှာကိုကြိုက်တဲ့ design ဆွဲလို့ရတယ်ဟုတ်တယ်နော်ခုနက test view ပဲပါတဲ့ design ပဲဖြစ်ဖြစ် message ပူတဲ့ file design ပဲဖြစ်ဖြစ်ကြိုက်တယ်လို့ဘာလို့လုပ်ရလဲဆိုလို့ရှိရင်ဆွဲလို့ရ Okay ဟုတ်ပြီအဲ့လိုမျိုး replace လုပ်ဖို့ကြွားအမတို့ကဘယ်လိုလုပ်မလဲဆိုတော့အမတို့က activity တစ်ခုရှိရမယ် frame layout တစ်ခုရှိရမယ်နော်ကိုယ်နဲ့သက်ဆိုင်တဲ့ fragment တွေရှိရမယ်အခုအမတို့က activity ရှိပြီ activity က fragment class ဆိုရင် activity ဟုတ်ပြီနော်ပြီးရင်သူ့ menu တွေနှိမ့်လိုက်တဲ့အချိန်မှာဖြစ်ချင်တာဘယ်ထဲမှာရေးရလဲဆိုတော့ home option item selector ထဲမှာရေးရမဟုတ်ဘူးလားဟုတ်တယ်နော်ဒီမှာ r.ie.gps ကိုနှိမ့်တဲ့အချိန်မှာအမက toast တဲ့အခု toast လုပ်ချင်တာမဟုတ်ဘူးအမတို့ရဲ့ fragment gps fragment ဆိုတာကိုလိုချင်တာဟုတ်တော့ GPS fragment ကိုလိုချင်တာအဲ့ဒီအတွက်တောင်းမလို့မတို့က fragment ကို frame လေးအောင်နေရာမှာအစားထိုးပေးရမယ်ဟုတ်တော့ဒီနေရာမှာ main frame နေရာမှာဓာကြီးရောက်လာမှာလဲဆိုလို့ရှိရင်မတို့က GPS ကိုနေရာလဲဆိုတော့ GPS fragment ကရောက်လာရမှာဟုတ်တော့အဲ့ဒါကိုမတို့ကဘယ်လိုရေးမလဲဆိုလို့ရှိရင်အရင်ဆုံးဘာခေါ်ရမှာလဲဆို fragment တွေကိုအစားထိုးဖို့အတွက် fragment transition ဆိုတာလိုအပ်တယ်ဟုတ်ပြီနော်အရင်ဆုံး fragment transition ဒီမှာလား fragment transition ဟာနော်အဲ့တော့ fragment transition မခေါ်သေးခင် fragment manager ကိုခေါ်ပြီးမှအမားတို့ကမလုပ်ပေးလို့ရမှာလဲဆိုရင် fragment transition ခေါ်လို့ရမယ်ဟုတ်ပြီနော် fragment manager လို့ခေါ်လိုက်တယ် fragment manager မတို့ search တော့ရလေသူက service တွေရှိရဟုတ်တယ်မလား search manager ရှိရလေအဲ့တော့ fragment ကို replace လုပ်ဖို့အတွက် fragment manager လိုအပ်တယ် equal ဟုတ်ပြီနော် activity ထဲမှာဆို guest support fragment manager ဆိုတာရှိတယ်ဟုတ်ပြီနော်ပြီးရင်ခါကျရင်မတော် fragment transaction FRAGM ရဲ့ fragment ဘာလဲဆိုတော့ transaction ဆိုတာရှိတယ်အဲ့တော့ fragment transaction ပဲအဲ့ဒါက fragment manager.begin transaction ဟုတ်ပြီနော်begin transition ပြီးအဲ့ဒီ fragment transition ကိုမှဟောပြီနော် fragment transition .ipl.se replace ဘာလို့လဲဆိုတော့မအစားထုံးမှာဟောပြီနော်အစားထုံးမှာဘာလို့အစားထုံးမှာလဲဆိုလို့ရှိရင် r. layout. fragment g ကိုအစားထုံးမယ်ဘယ်နေရာမှာလဲဆိုလို့ရှိရင်မတို့ရဲ့ r. id. mainframe နေရာမှာအစားထုံးမှာ
ဟုတ်တယ်နော်အဲ့လိုပုံစံမျိုးခဏလေနော်ဒီမှာက sorry ဒီဟာရှိရအောင်လို့ထင်တယ်ဟုတ်ကဲ့နော်အဲ့တော့ဒီမှာတစ်ချက်တည်းနိုင်မယ်နော်ဒီမှာတည်းတည်းအာရက content view ID content view ID container view ID က container view ID ဖြစ်တဲ့ကြောင့်မတို့အစားထုတ်မယ်ဘာလဲဆိုလို့ရှိရင်ဟိုဟာအဲ fragment အစားထုတ်မယ် fragment ဆိုတာကပြောချင်တာကဒီထဲက frame layout ရဲ့နာမည်ကိုပေးရမှာဟုတ်ပြီနော် frame layout ရဲ့နာမည်ကိုပေးရမှာပြီးရင်ဘာကိုပေးရမှာလဲဆိုတော့ fragment ကိုပေးရမှာfragment ပေးရတယ်မှာမတော့အားတော့၄ယောက်တော့ fragment ကြီးတော့ပေးလို့မရဘူးဘယ်လိုမျိုးပဲပေးရမှာလဲဆိုရင်သူ့ရဲ့ class ကိုခေါ်ပေးရမှာ object ဆောင်ပြီးပေးရမှာဟုတ်ပြီနော်အဲ့မှာ new အဲ့တော့ fragment ကြီးနဲ့ဆိုင်တာက gps fragment မဟုတ်ဘူးလားဟုတ်နော်အဲ့တော့ new ပါလဲဆိုလို့ရှိရင် gps fragmentအဲ့တော့ပြီးရင် fragment transaction fragment manager လုံးလုံးတော့เนาะ fragment transaction တော့ commit ဆိုပြီးတော့ပေးလိုက်သဘောပေါက်လားသဘောပေါက်လားအခုလို့ရှိရင်ပထမဆုံးဘာလို့မလဲဆိုတော့ fragment manager လိုအပ်မယ်မန်ဒီ fragment manager လိုရယ်ဘာလို့လဲဆိုတော့ fragment transaction ယူဖို့အတွက် transaction ယူမှ replace လုပ်လို့ရမှာဟုတ်တယ်เนาะအဲ့တော့ fragment manager fragment manager ကြီးကွယ် gas support Hello fragment transaction equal fragment manager dot begin transaction เนาะအဲ့ဒီ fragment transaction dot replace replace ကအမတို့ activity ထဲမှာ replace လုပ်မှာမလားဟုတ်တယ်เนาะဒီ activity fragment test ရဲ့ different လေးရမှာ replace လုပ်မှာဖြစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့ ID ကိုခေါ်ပေးရမယ် r dot id dot mainframe အဲ့ဒီမှာအမတို့လုပ်မဲ့ fragment က gps fragment ကိုလုပ်မှာတွေ့လားဒီမှာ GPS fragment အဲ့တော့ new object နဲ့ခေါ်ပေးရမယ်။နောက်ထပ်တစ်ခုလည်းအတိုင်းပဲ။ဟုတ်ပြီနော်။နောက်ထပ်တစ်ခုလည်းအတိုင်းပဲ။အဲ့ဆိုလို့ရှိရင်ဘာဖြစ်သွားပြီလဲဆိုတော့ဒီမှာ fragment manager 1, fragment transaction 1, fragment transaction 1အဲ့လိုမျိုးရေးပြရမှာမဟုတ်ဘူးလား။ fragment manager 1အဲ့လိုရေးပြရမယ်။ဒီနေရာမှာတော့ GPS fragment မဟုတ်တော့ဘဲနဲ့ကျွန်တော်က MSC fragment ကိုပေးလိုက်မယ်။ MSCဟုတ်နော်ဒီမှာ ms messy fragment ပြောတာ sorry m e s s a g e messy က m e s s a g e ရဲ့နာမည်ပေးလိုက်မှာနော် new ခေါ်လိုက်နော်ဒါ class ကို object တောင်းပေးရမှာနော် new messy fragment ကိုခေါ်လိုက်တယ်အဲ့လိုမျိုးဒီမှာဆိုရှင်မတော့အမြဲတမ်းဒီ fragment transaction commit ခေါ်ပေးနေရတာဟုတ်တယ်နော်ဒီ၄ချောင်းတော့အမြဲလိုရနေအဲ့၄ချောင်းလုံးကိုအမှန်တော့ဘာလို့ပြီးလိုက်မလဲဆိုလို့ရှိရင်မတ်တက်တကူဖန်ပြီးလိုက်မယ် public priority what set fig and end fragment လို့ခေါ်လိုက်မယ်ဟုတ်ပြီနော်အဲ့တော့ဒီနေရာမှာဒီလိုဖြစ်သွားတယ်အမှားနောက်ထပ်တစ်ခုကဘာလဲဆိုဒီနေရာမှာကအမှားတော့ကဒီ gps ထဲမှာ gps fragment ဟုတ်တယ်နော် message ရောက်တဲ့အခါ message fragment မဟုတ်ဘူးလားဒါမှမဟုတ်နော်တန်လာရေးကတော့အတူတူပဲဒီနေရာလေးပဲ change သွားရဟုတ်တယ်မလားဆိုမှာ parameter အနေနဲ့လက်ခံလိုက်မယ်။သူတို့က fragment type မဟုတ်လား။သူတို့ရဲ့ class ရဲ့ type ကဒီမှာ fragment extend လုပ်တာတွေ့လား။ GPS fragment ဟာဘာကို extend လုပ်တာလဲ? fragment extend လုပ်တာ။အဲ့အတွက်ကြောင့်မလို့သူတို့ရဲ့ parent ဖြစ်တဲ့ new တောင်ဖြစ်တဲ့အဲ့တော့လက်ခံမှာက fragment data type ကိုလက်ခံလိုက်မယ်။ fragment ဆိုပြီးနာမည်ပေးလိုက်မယ်။အဲ့တော့ဒီနေရာမှာ method ထဲကို input ပါလာတဲ့ fragment ဖြစ်သွားပြီးတော့ဒီမှာ sub fragment ကိုခေါ်တဲ့နေရာမှာ new gps fragment ကိုပေးလိုက်မယ်အဲ့တော့ဒီနေရာမှာလည်းပါလဲဆိုလို့ရှိရင် sub fragment ကိုခေါ်လိုက်မယ် new msg msg fragment ကိုပေးလိုက်အဲ့ဆိုရင်ဘာဖြစ်သွားပြီဆိုလို့ရှိရင်ဒါ gps fragment ကဘယ်ကိုရောက်လာပြီလဲဒီကိုရောက်လာပြီဟုတ်တယ်နော်အဲ့ဆိုရင် hard drive id တော့ဒီနေရာလေးမှာမဖြစ်သွားပြီလေ gps fragment ဖြစ်သွားတယ်နောက်တစ်ခါ massive fragment ကိုရောက်တဲ့အခါမှာလည်းဒီနေရာလေးမှာပြောတယ် massive fragment ဖြစ်သွားတယ်ဘာပါတော့เนาะအဲ့တော့ဒါလေးကိုအမဆရာအမဗီဒီယိုတစ်ချက်ကြည့်ခဲ့ပြီမနေ့ပြန်ကြာရင်အမတို့ bottom navigation နဲ့သွားမယ်ဟုတ်ပြီเนาะ menu နဲ့ bottom navigation နဲ့အမတို့သွားမယ်เนาะရအောင်เนาะကြည့်ရမကြည့်ခဲ့တာအားမမိဆရာမလို့မရလည်းဘာမှမဖြစ်သေးဘူးเนาะဒါမျိုးကနည်းနည်းတော့ရှုပ်တယ်မနေ့ပြန်ကြာပြန်ပြောပေးမယ်เนาะ